ရတယ်ဒီမှာဒါနေလုံးကြီးကအိုးနောက်ဘက်ပင်လယ်ထဲကိုဖြည်းဖြည်းလေးနဲ့ဝင်သွားပါပြီဒါစက်ကင်ကန်းကြီးရဲ့ညနေခင်းရဲ့လှလေးပါနော်မနေ့ခေါ်လာတယ်အောက်ကိုဆင်းဖို့ကြောက်တယ်လို့ အိုးမာရတော့ဆွဲပြမယ်နေလုံးရတပြီနဲ့ရဲလှနေအောင်ဝင်သွားတယ်နော်အောက်ကိုဆင်းဖို့ကြောက်နေတယ်မဒါရီကြသွားရဲ့ရှင်တော့မရှင်ကပုတ်လန်းလဲပေါ်သွားပါပြီနော်ဒီကနေဆွဲပြမယ်မရှင်ကပုတ်လန်းလေးလဲတော့ပေါ်သွားပြီခုနသွားပြီအဲ့ဒီအရင်မြုပ်နေနော်ပေါ်သွားပြီဒါဒီဘဝနေပြီးတော့ဒီလိုမျိုးဆင်းလာတာပါဒီလိုလေးဆင်းလာတာနော်โอเค